မင်္ဂလာပါရှင် Free Farming YouTube Channel ကနေပြန်လည်ကြိုဆိုပါရစေ။ကျွန်မရင်းနေပသက်တဲ့ဗဟုသုတရပွဲအကြောင်းအရာတွေကိုနေ့စဉ်တင်ဆက်ပေးနေပါတယ်။ဒီနေ့မှာတော့စီးရင်ကြောက်တဲ့ခြင်းအကြောင်းကိုတင်ဆက်ပေးသွားချင်ပါတယ်။ဒီကနေ့တင်ဆက်မှုမစတင်ခင်မှာသန်းစင်တို့ Channel ကို Like and Subscribe လေးနဲ့အားပေးဖို့တောင်းဆိုချင်ပါတယ်။ကျွန်မရင်းနေပသက်တဲ့ဗဟုသုတရပွဲအကြောင်းအရာတွေတင်နိုင်သိရှိစေဖို့အတွက်ဘီနာကချက်ပြီးခေါလောင်းကိုလည်းနှိပ်ထားပေးပါရှင်။စီးရင်မှာကြောက်တဲ့တယ်ဆိုတာစီရင်တဲမှာစားတဲ့အဆိုင်ရခဲတွေစုပုံလာတာကိုခေါ်ပါတယ်။စီးတဲမှာရှိတဲ့စားတဲ့တွေဟာအဆိုင်ရခဲဖြစ်ရမှကြောက်တဲခြင်းဖြစ်ပါတယ်။ယောဂလက္ခဏာတွေကတော့ပြင်းထန်စွာဗိုက်အောင်ခြင်းကစားလို့သွေးထဲမှာစီးပါပါခြင်းအထိဖြစ်နိုင်ပါတယ်။တခါတရံမှာတော့ဘာယောဂလက္ခဏာမှမတွေ့ရတတ်ပါဘူး။တင်းငယ်တဲ့စီးကြောက်တွေဟာဘာကုသမှုမှမလိုပဲအလိုအလျောက်စီးမှတဆင်စွန့်ထုတ်နိုင်ပြီးတော့အချို့ကတော့ဆေးဝါးတွေခွဲစိတ်ကုသမှုတွေလိုအပ်ပါတယ်။မကူတာပဲထားရင်တော့စီးကြောက်တွေကြောင့်ပိုးဝင်တာနဲ့တခြားနှုတ်ဆက်တွေဆိုးကျိုးတွေဖြစ်လာနိုင်ပါတယ်။တချို့ကြီးမားတဲ့စီးကြောက်တွေဟာဘာပြဿနာမှမဖြစ်စေပါဘူး။ဒါပေမဲ့ကြောက်တွေဟာစီးရင်နံရံကိုနှိုးဆွတာဒါမှမဟုတ်စီးလန်းချောင်းကိုပိတ်ဆို့တာတွေဖြစ်လာရင်တော့အခုပြောပြမယ့်ယောဂလက္ခဏာတွေကိုတွေ့ရနိုင်ပါတယ်။နံပါတ်1 1 byte out byte အောင်တာ။နံပါတ်2အမျိုးသားတွေမှာဆိုရင်အမျိုးသားအင်ကာနဲ့အဝေးစေးမှာနာကျင်တာ။နံပါတ်3စီးသွားစဉ်ပူဆက်ပူလောင်ဖြစ်တာ။နံပါတ်၄မကြာခဏစီးသွားတာနံပါတ်၅စီးသွားရခက်ခဲတာနံပါတ်၆ကတော့စီးထဲမှာသွေးပါတာနံပါတ်၇စီးအယောင်နောက်တာဒါမှမဟုတ်စီးအယောင်ရှင်းလာခြင်းတွေပဲဖြစ်ပါတယ်ခုလိုဖြစ်ရတဲ့အကြောင်းရင်းတွေကတော့စီးရင်အတွင်းမှာစီးကျန်တာကြောင့်စီးကြောက်တဲတာဖြစ်လာရတာဖြစ်ပါတယ်တချို့သောယောဂပိုးတွေဟာလည်းစီးကြောက်တဲတာဖြစ်နိုင်ပြီးတခါတရံမှာတော့အခြားသောရှိပြီးသားအခြေအနေတွေကြောင့်လည်းစီးရင်ရေလုပ်ငန်းဆောင်တာတွေဖြစ်တဲ့စီးထိန်ခြင်းစီးတို့လောင်ခြင်းနဲ့စီးစွန့်ထုတ်ခြင်းတွေကြောင့်လည်းစီးရင်မှာကြောက်တဲ့စီနိုင်ပါတယ်။ပြင်ပမှအရာဝတ္ထုတွေစီးရင်အတွင်းကိုရောက်ရှိခြင်းကလည်းကြောက်တဲ့ခြင်းကိုဖြစ်စေနိုင်တယ်။အကြောင်းအရင်းတစ်ခုဖြစ်ပါတယ်။စီးကြောက်တဲ့စီခြင်းရဲ့အဓိကအကြောင်းအရာတွေကတော့နံပါတ်၁စီးကြိတ်ကြီးခြင်းပဲဖြစ်ပါတယ်။စီးကြိတ်ကြီးလာတာကြောင့်စီးလန်းချောင်းကိုပိတ်ဆို့ပြီးစီးရင်အတွင်းမှာစီးကျန်စေတာကြောင့်အမျိုးသားတွေမှာစီးကြောက်တဲခြင်းကိုဖြစ်စေနိုင်ပါတယ်။နံပါတ်2အာယုံကြောတွေပြက်စီးတာပုံမှန်အဖြစ်အာယုံကြောတွေဟာအုန်းနောက်ကတည်ရင်ချက်လက်တွေကိုတည်ဆောင်ပြီးစီးရင်ကြွက်သားစီတို့ပို့ဆောင်ပေးပြီးကြွက်သားကြုံချင်းဆန်ချင်းတွေအတွက်လမ်းညွှန်ပေးပါတယ်။တကယ်လို့လေးဖြတ်ချင်းကြောရိုးမှကြီးတန်းရာရတာနဲ့အခြားကြမ်းမရည်ပြဿနာတွေကြောင့်အာယုံကြောတွေပြက်စီးပါကစီးအိမ်အတွင်းမှာစီးကျန်တာတွေဖြစ်လာနိုင်ပါတယ်။တခြားဖြစ်နိုင်တဲ့အကြောင်းအရာတွေကတော့နံပါတ်1ရောင်ရမ်းခြင်းစီးရင်ရောင်ရမ်းခြင်းမှာဆိုရင်စီးလန်းချောင်းပိုးဝင်တာဒါမှမဟုတ်စီးကုန်မှာဓာတ်ရောင်ကြီးကုသမှုခံယူခြင်းတို့ကြောင့်ဖြစ်နိုင်ပါသည်။နံပါတ်2စီးပညာဆိုင်ရာပစ္စည်းကရိယာတွေစီးပိုက်တရေတာကရိယာတွေနဲ့စီးလန်းချောင်းချက်ကရိယာစတာတွေရဲ့မျက်နှာပြင်မှာစားဓာတ်တွေစုပုံလာတာကြောင့်စီးရင်အတွင်းမှာကြောက်တဲဖြစ်လာရတာဖြစ်ပါသည်။နံပါတ်3ကြောက်ကဲ့မှာကြောက်တဲခြင်းကြောက်ကဲ့မှာကြောက်တဲတာနဲ့စီးရင်မှာကြောက်တဲတာမတူပါဘူး။ဒါပေမဲ့ကြောက်ကတ်မှရှိတဲ့ကြောက်သေးသေးလေးတွေဟာကြောက်ကတ်ပြုံမှတစဉ်စီးရင်ထဲကိုရောက်လာပြီးစီးရင်ကြောက်ဖြစ်လာပါတယ်။အန္တရာယ်ရှိတဲ့အချက်တွေကတော့ဖွံ့ဖြိုးဆဲနိုင်ငံတွေမှာရေတက်လျော့နေတာ၊ပိုးဝင်တာ၊စီးလန်းချောင်းပုံမှန်မဟုတ်တာနဲ့အသားထက်နေတာတွေကြောင့်ကလေးတွေမှာစီးအိမ်ကြောက်တွေဖြစ်နိုင်ပါတယ်။စီးရင်ကြောက်တဲ့ခြင်းကိုပုံမဖြစ်စေနိုင်တဲ့အချက်တွေကတော့စီးလန်းချောင်းပိတ်ဆို့ခြင်း၊အာယုံကြောပျက်စီးနေတဲ့စီးအိမ်ဒါတွေကြောင့်ဖြစ်ပါတယ်။ဘယ်အကြောင်းကြောင့်မေဖြစ်စီစီးစွန်းထုတ်ရပိုက်မှာပိတ်ဆို့နေရင်စီးကြောက်တဲနိုင်ပါလေစီးလန်းချောင်းပိတ်ဆို့တဲ့အကြောင်းအရင်းအမျိုးမျိုးထဲမှာစီးကြိတ်ကြီးတာကအဓိကအဖြစ်နိုင်ဆုံးဖြစ်ပါတယ်လေဖြတ်တာနက်ကြောယိုးမကြီးထိခိုက်ဒဏ်ရာရတာပါကင်ဆန်ယောဂစီးကျူယောဂကြောယိုးကျွန့်ခြင်းနဲ့အခြားသောအကြောင်းအရင်းအမျိုးမျိုးကြောင့်စီးရင်လုပ်ငန်းဆောင်တာတွေကိုထိန်းချုပ်ထားတဲ့အာယုံကြောတွေပျက်စီးစေနိုင်ပါတယ်အာယုံကြောပျက်စီးနေတဲ့စီးရင်ရှိတဲ့တချို့သူတွေမှာစီးကြိတ်ကြီးခြင်းနဲ့အချောင်းစီးလန်းချောင်းပိတ်ဆို့ခြင်းအနည်းအထားရရှိနေတာကြောင့်ကြောက်တဲတာကိုပုံမဖြစ်စေနိုင်ပါ ರೀ နောက်ဆက်တွဲဆိုးကျိုးတွေအနည်းနဲ့ယောဂလက္ခဏာမပြရင်တောင်စီးရင်ကြောက်တီခြင်းသည့်နောက်ဆက်တွဲဆိုးကျိုးများစွာကိုဖြစ်စေနိုင်ပါ ರೀ စီးကြောက်တီခြင်းကိုမကုသပဲထားရင်တော့စီးမကြခဏသွားတာတွေဒါမှမဟုတ်စီးသွားလို့ရှိရင်နာကျင်တာစားတဲ့ပြဿနာတွေရေရှည်မှာဖြစ်လာနိုင်ပါ ರೀ စီးရင်ကြောက်တွေဟာစီးပြုံအတွင်းကိုရောက်သွားရင်တော့စီးလန်းချောင်းပိတ်ဆို့သွားတတ်ပါ ರೀ မကြခဏစီးပိုးဝင်ခြင်းကစီးရင်မှာကြောက်တဲ့ခြင်းကြောင့်ဖြစ်နိုင်ပါတယ်။ဘလို့ဒီယောဂရှောက်ဖွေရမလဲဆိုလို့ရှိရင်တော့1 byte အောက်ပိုင်းကိုဆရာဝန်ကစမ်းသပ်ပြီးစီးရင်တင်းရင်ရှိမရှိနဲ့စီးကြိတ်ကြီးခြင်းရှိမရှိကိုသိစေနိုင်ပါတယ်။
အခြားယောဂလက္ခဏာတွေရှိရင်လည်းဆရာဝန်နဲ့ဆွေးနွေးနိုင်ပါတယ်။ကာကွယ်ဖို့ခက်ခဲတဲ့အကြောင်းရင်းတွေကတဆင့်စီးအိမ်ကြောက်တွေဖြစ်လာရမယ်ဖြစ်နိုင်ခြေကိုရော့ကျစေဖို့အခုပြောမယ့်နည်းလမ်းတွေကိုလိုက်နာသင်ပါတယ်။စီလံကြောင်းယောဂနဲ့ပတ်သက်လို့ယောဂလက္ခဏာတွေကိုသိထားခြင်းဖြင့်စောစီးစွာယောဂသိရလို့ကုသမှုကိုလည်းစောစောစီးစီးခံယူနိုင်ပါတယ်။ရေများများတောက်ပါတနည်းကိုရေ2လီတာပုံမှန်တောက်သုံးသင့်ပါတယ်။အရေများများတောက်ပေးခြင်းဖြင့်စီးရေအတွင်းမှရှိတဲ့စီးတက်ပမာဏကိုလျော့နည်းစေနိုင်ပါတယ်။ဟုတ်ကဲ့ဒီကနေ့မှတဇင်တို့ရဲ့ပရိသတ်တွေဘဟုတုတရရှိစေဖို့အတွက်စီးရင်ကြောက်တည်ခြင်းအကြောင်းကိုတင်ဆက်ခဲ့ရဖြစ်ပါတယ်ရှင်။အားလုံးပဲကျမ်းမာချမ်းသာတဲ့ဘဝတွေကိုအစဉ်ထာဝရပိုင်ဆိုင်နိုင်ပါစေရှင်။